အားလုံးပဲမင်္ဂလာပါခင်ဗျာ။စာကောင်းပေမွန်များ channel ကနေပြန်လည်ကြိုဆိုလိုက်ပါခင်ဗျာ။ကျွန်တော်ကတော့စာဖတ်သူမင်းလွင်ဖြစ်ပါတယ်။အခုတင်ဆက်ပေးမယ့်စာလေးကတော့အားလုံးပဲမင်္ဂလာပါခင်ဗျာ။ယခုတစ်ခါတော့စာရေးသူကျော်အောင်ရဲ့နိဗ္ဗာန်ဘုံပျောက်ဆုံးခြင်းဆိုတဲ့ဝိထုရှည်ကြီးကိုတင်ဆက်မှာဖြစ်ပါတယ်ခင်ဗျာ။ဒီစာအုပ်ကဆိုရင်ဖြင့်ခေအမျိုးမျိုးပြောင်းလဲလာသည့်အခါအချင်းဤအမျိုးမျိုးကြောင့်ခေတ္တိခေါ်ရာသို့မလိုက်နိုင်ပဲကြာဆုံးသွားသည့်လူစားတရက်အကြောင်းကိုခေအချင်းဤများကြားတွင်ယတ္တပြေဝစွာရေးသားထားသောဝိထုရှည်ကြီးတစ်ပုဒ်ဖြစ်ပါရယ်ခင်ဗျာကျွန်တော်နဲ့တူနားဆင်ခံစားကြပါအောင်ခင်ဗျာအပိုင်းခွန်အခန်းစကိုနေ့လေကငါပွဲရုံကိုလက်ပံကုန်းကိုဖိုးချေပေါက်လာတကွပတ်စံနေအတင်းလာပြီးတယ်သူ့ပတ်စံနေကုန်လုံးပြီးပါတဲ့ကိုရှိဖြူလဲအကျိုးခံစားသည်ခွဲဝီယူပေါ်တဲ့အင်းလူကောင်းမှာကွာကျေးဇူးလဲကြီးပါတယ်ငွေလဲပါဆိုလဲလှဲ့တာပဲပဲရောင်းမှာဆိုလဲရောင်းတာပဲခုတော့သူ့ကိုပဲလုံးလုံးလားရယူနေရပြီအိမ်ကိုလဲဝင်သွားသည်တယ်တို့ရဲ့ဟုတ်လားမတ်စုံနဲ့သူ့သမီးငွေယုံဆိုတာလဲပါလာတကွဟုတ်ပါတယ်သူတို့ကဈေးဝင်နေလို့နောက်မှရောက်လာကြတာတော့သားကိုတော့ကိုချဲကရွာကိုလာခဲ့ပါအောင်လို့ခေါ်သွားသေးတယ်အလဲအပတ်သွားလာရင်ပေါ့ငါသားရသူတို့ကျေးဇူးတွေအဖေတို့ပေါ့မနှဲဘူးကွအေးလီဒါတွေထားပါတော့မိတ်ဆွေအပေါင်းအသင်းအချင်းချင်းရင်းရင်းနှီးနှီးဝင်ဝင်ထွက်ထွက်ရှိတော့ကောင်းတာပေါ့ကွာဒါပါပဲဖေးမောင်ကအင်းမလို့အဲမလို့နေ့လည်ကဥဖိုးချဲသားမိသားဖတ်တွေလာကြစဉ်ကသူဘလုံးမမဥပတ်မီယခုအဖေပွဲရုံကပြန်လာပြီးကျေးဇူးတင်စကားတွေပြောသည့်အခါဖေးမောင်စဉ်းစားလာလေသည်ဘာရီလုံနေတာလဲရိုးရိုးတန်းတန်းပြောတာပဲလားငါ့ကိုရိုးရိုးတန်းတန်းခေါ်တာပဲလားစမ်းစမ်းပြပြလားသူတို့ဘာရီစီစဉ်နေကြတာလဲမဟုတ်သေးဘူးစမ်းစမ်းပြပြဆိုတော့မှသူ့ကိုယ်သူပြန်ကြည့်မိသည်သူမငယ်တော့ပြီလူပြိုပေါက်ဖြစ်နေပြီနောက်လင်းကားနဲ့ဆိုရင်အိမ်တော်သားမွေးလုံနိုင်သည့်အရွယ်ရောက်နေပြီကိုဆင်ခြင်လာမိသည်အဖေလဲငငယ်ရွယ်ပင်မိမယူသည်အိမ်ကပေးသားသည့်အမေနှင့်ယူလိုက်ခြင်းဖြစ်သည်ဤသဒနာဆို၏စိတ်ကူးကဲ့ဟန်မတူဒါကိုတော့သူကောင်းကောင်းမသိသူတို့ဒေသတွင်မိမဆော့ဆော့ယူသည့်အကျင့်ကိုကသူသတိထားမိသည်မိဘများကအရွယ်ရောက်လာရင်ရှင်လူထက်ပြီဆိုရင်မိမပေးသားဖို့ခြားကြဖွေးကြသည်တင့်တော်သည်ကိုကြည်ကြသည်နောက်ပေးစားလိုက်ကြသည်ဘယ်သူမှမငင်မိဘစကားကိုဘယ်သူမှမပဲအထို့ကကိုချစ်သူချစ်ကိုရှာ၍ယူကြသည်သို့တော်များသောအားဖြင့်မိဘစီမံရာကိုသာနာခံကြရလေသည်ဤသာသနာမထားခဲ့ပဲအိမ်ကပေးသားသည့်မိမကိုယူကြသူတို့သည်ရပြီးနောက်သူတို့မိမများကိုချစ်ချစ်ခင်ခင်ကျင်ကျင်နာနာမျက်မျက်နှုံးနှုံးပင်ပေါင်းတင်ကြသည်လော်လေဖောက်ပြားသူနဲသည်ဤကသူတို့ထုံနှံတလေတစ်ခုဖြစ်လေသည်အဲ့ဒီကောင်မလေးကလည်းမငယ်တော့ဘူးဖွင့်လိုက်ဖြိုးလိုက်တာအလုံးပဲအဲငါဘာရီစိတ်ကူးနေတာလဲဒါငါအလုံးမဟုတ်ဘူးငါလည်းမစင်းသားအားဘူးအဖေအမေတို့ကလည်းတိတိဆိုင်ဆိုင်ပြောသေးတာမဟုတ်ဘူးငါအကြောင်းစာကလည်းကုံသေးတာမဟုတ်ဘူးဦးရွှေပြုတော့ကိုမပြောသေးတော့လဲသူ့အစီအစဉ်တွင်ကကောလိပ်ကျောင်းထိမျှော်မှန်းနေလေသည်ရန်ကုန်တွင်ကောလိပ်ကျောင်းဖွင့်နေပြီဆယ်တန်းအောင်ပြီးနောက် FABA ဆိုသည့်17တန်း12တန်း13တန်း14တန်းကျောင်းသို့တော်ဒီစကန်းကိုသူသေးသေးချာချာမသိသေးဘလောက်ကြောင်းနေရမည်ငွေဘလောက်ကုန်မည်သူမသိသေးအကယ်၍သာအမေအဖေတို့အချိန်နေကောင်းခဲ့တော့အဖေမေတို့ပစ္စည်းဥစ္စာတိုးပွားခဲ့တော့အဖေမေတို့မသေးမပြောက်ရှိခဲ့တော့သူတက်လန်းမြူဟုစိတ်ကူးထားသောစကန်းသာဖြစ်ချေသည်ဘာလို့လို့အဖေမေတို့ကျွန်တော်မပြောဘဲနဲ့တော့မလုပ်ကြနဲ့နော်ဟုဒီတစ်ခါအပြန်မှားခဲ့မှဖြစ်မည်ဒါပေမဲ့လက်ပံကုန်သွားရအောင်မလားအေးမသိလိုက်မသိပါသာနေလိုက်အောင်မယ်ငါဘာမှမမေးဘူးသူတို့ပြောကြတော့မှကြည့်ရှုပြီးပြောလိုက်တာပေါ့သွားလို့မကောင်းပါဘူးဟိုတုန်းကသွားဘူးလာဘူးတာလည်းမဟုတ်ဖက်နဲ့အခုမှသွားတယ်ဆိုတော့အရက်ကဘလို့ထင်မလဲငွေယုံဆိုတာကလည်းအရွယ်ရောက်နေပြီငါကလည်း high school ကျောင်းသားလူပြိုပေါ့ဆိုတော့
အရက်ကလူပြိုလှဲ့ပဲထင်မှာပဲရှက်စရာကြီးတဖန်သူ့အာယုံတွင်လက်ပံကုန်းတကြီးဦးဖိုးရှယ်သူသမီးငွေယုံဝက်လာတော့ကြားကောင်းရွှေလက်ကောက်ကြီးသူ့အဖေဤပေါင်းလောင်ပွဲယုံတကြီးစသည်တို့တစ်ခုစီတစ်ခုစီပေါ်လာသည်ပေါင်းလောင်ပွဲယုံတပိုင်ရှင်မျိုးတကြီးဟောင်းဦးရွှေဖြူနှင့်လက်ပံကုန်းတိုက်တကြီးဦးဖိုးချယ်တို့သည်ဆက်ဆက်နေသည်ထိုမှတဖန်ဦးဖိုးချယ်နှင့်သူသမီးငွေယုံဤကြားကောင်းရွှေလက်ကောက်ကြီးတို့သည်လည်းအဖေတို့သူတို့စီကများအခုထိငွေယူပြီးလုပ်နေရသလားကုံတယ်ပွဲသားဆိုတာကတော့ခုခေတ်မှာဘယ်သူမှအကျွေးမကင်းကြဘူးဦးလေးစရာတို့လည်းဘန်းကငွေလဲရတာပဲတခါတလေချစ်တီးကလည်းမြေပိုင်ရှင်စီကငွေလဲရတာပဲအကြီးချယ်ကသူ့စီကငွေတွေအဖေပေးပြီးကုံကူးပါလို့ထိုးအပ်ဆိုပဲသူခေါင်းရှုပ်လာပြီတို့နေမစင်းသားတော့ပဲတခြားအာယုံတို့ပြောင်းကြည့်သည်မရသည်ထိုခဏတွင်အမေမျက်နှာကိုသူမြင်လာသည်အမေသည်သူ့ကိုချစ်သည်ငငယ်ကတခခုပူစားခြင်းမီဆိုလျင်အမေရင်ဝင်ခေါင်းနဲ့ဝင်ခွေလိုက်သည့်နေ့အခါလိုချင်တာချက်ချင်းရသည်အမေကိုပဲသူကိစ္စသူမသိပဲဘာမှမလုပ်ကြပါနဲ့ဟုတူတူကြိတ်ကြိတ်မှားခဲ့ရမည်အဖေကတဆူဆူလောက်တတ်သည်ဟုသူထင်သည်ခေါင်းမာသူဟုလည်းသူထင်သည်အဖေသည်တုံးတစ်ခုလောရတော့မည်ဟုသဘောပေါက်လာလျင်ဘသူဖြက်ဖြက်လှုပ်သည်ဝိုင်း၍တားနေကြသည့်အကြားကလည်းဖြစ်အောင်လှုပ်တတ်သည်လေနှစ်တက်နှစ်အောက်သို့သွားတော့ကလည်းတာရကားများဝဲယုံထောင်ကတကြီးအလောက်ကထွက်သောအဖြစ်ပြများကိုသူမြင်လာသည်သို့သောအဖေသည်ပင်သူ့ပညာရေးစခန်းသို့အစာပြုပေးသူအဖေသည်ပင်သူ့ကိုခေတ်သစ်နှင့်ဆက်ပေးသူဖြစ်လျာဤကိစ္စမျိုးတွင်အဖေစဉ်စဉ်သာသာရှိတံကောင်းမှရဲ့တွေးမိသည့်အခါအနှဲငယ်စိတ်သက်သာရာရမိသည်စိတ်ပော့သွားသည်ယခုတစ်ခေါက်ပြန်လာသည့်အခါအဖေအချိန်ဤဝဲယုံအချိန်ဤမေးဆန်းကြည့်မိဟုဖေမောင်စိတ်ကူးလာခဲ့သည်သူ့ရှိရေသူတို့မှာအငယ်တို့ဤချီအတွက်ပင်ဖြစ်သည်အငယ်အတွက်ကမပူရသည်မိန်းကလေးဖြစ်နေသည်မို့ကိစ္စမရှိသူ့အတွက်ကအရေးကြီးသည်ဟုထင်သည်သူဘဲထိပညာသင်နိုင်မလဲဟုတွက်ဆထားခြင်းသည်သို့သောယခုတစ်ခါတွင်ထိုအကြံစီကိုယာယီမျှဖျက်သိမ်းလိုက်သည်တညတွင်အဖေနှင့်အမေတို့သည်ရက်ရဲရွာရီရောင်းရဲဝဲကိစ္စတို့ကိုပြောကြရင်အိမ်ကိစ္စရောက်သွားကြသည်ဖေမောင်လည်းထိုစကားဝိုင်းတွင်ရှိနေသည်တချိန်တွင်သူ့အမေကအဲမေးနေတဲ့တော်ကြီးပြောမလို့ဟာတော်လဲမအားတာနဲ့စကားကိုမဆက်မိဘူးကျုပ်တို့အိမ်လေးပါလိပြင်းမှုစိတ်ကူးအောင်တော်ရဲ့ဝကံမိုးတွေလည်းပြင်အောင်မယ်တချို့တိုင်းတွေကလည်းရိုင်းနေပြီတနေ့ကတော့ကျုပ်လည်းစဉ်းစားမိပါတယ်မန်ကြီးရဲ့ဒီနေ့မိုးမကြခင်လုံးမယ်စိတ်ကူးထားတာပဲတော်သေးရဲ့အမေပါဇက်ကတနေ့ကတော့ဟူရီထွက်လာသည့်အခါတနေ့ကအရေးချယ်အိမ်အစင်းတွင်ချော်ကြပြီကြီးတို့အိမ်လေးလည်းပြင်းမှုစိတ်မကူးတော့ဘူးလားဟူသောစကားကိုပြန်၍ကောက်လေမီလားဟုဖေမောင်ဆိုရိမ်မိသည်ယခုလည်းအဖေဝင်ပြောလိုက်၍တော်သေးသည်အိမ်မင်းမိုးကငွေပြန်ဆုရအောင်ပဲကွအောက်ကကုံမိုးတွေလည်းတချို့တဝက်မရသေးဘူးစိတ်တော့စိတ်ချရတဲ့လူလေးကြီးပါပဲကျုပ်စိတ်ကူးကအမိုးအစ်စ်မိုးဓာတ်တို့တိုင်လဲဓာတ်တို့လုံးမနေကျင်တော့ဘူးအစ်စ်ပြင်ဆောက်လိုက်တော့မယ်စိတ်ကူးတာပဲဟုတ်တယ်အဖေအစ်စ်ပြင်ဆောက်လိုက်တာပဲကောင်းတယ်ဒီတစ်ခါဆောက်ရင်နှစ်ထပ်ဆောက်ဖို့အဖေရဲ့အဘောထဲမှာအဖေနဲ့မေတို့ကတခံကျွန်တော်ကတခံအငယ်ရတခံအောက်ထပ်မှာဧကန်ထမင်းစာကန်ပြီးဖို့ရေချိုးကန်ဖေမောင်ဝမ်းသာသွားသည်တူနာသားမဆက်တဲ့ကတားရွှေအိုထန်းလာတာမြင်ကြည့်သည်ဆိုသည့်သဘောနှင့်ဝမ်းသာသွားခြင်းဖြစ်သည်အိမ်သည်ရာသည်နှင့်နေရတော့မိကြောင်းလဲဝမ်းသာသည်အဖေတို့အိမ်သည်ဆောင်းနိုင်သည့်အချိန်ဤရှိနေသေးသဖြင့်လဲဝမ်းသာသည်တို့နှင့်သူစိတ်မချမ်းသာသည်အားဖန်ပြီးမိလက်ပံကုန်းငွေယုံကိစ္စလဲပေါ်မလာတော့ဘဲရန်ကုန်သို့ပြန်ရန်အချိန်သို့ရောက်လာခဲ့လေသည်တို့ဖြစ်ရာဆွေမျိုးသားချင်းများကိုလည်၍နှုတ်ဆက်မတော်ရီเจ้าကဆရာဟောင်းများကိုတွား၍ကြတော့စသည်ဝေယဝိဆာကိစ္စတို့ကိုဆောင်ရွက်သည်တကွန်နိုင်เจ้าတို့လည်းဆရာတော်ဘုန်းကြီးဥပညာသားမိကိုကြော့ရန်ရောက်သည်ဆရာတော်ကြီးကသူ့အဖေအိမ်တွင်ရှိသောတိုင်ကတ်နာကြီးမျိုးတစ်လုံးလိုချင်သည်ဟုမှားလိုက်သည်မပြန်မီအဖေမရှိခိုက်ဝဲယုံတို့တွား၍အဖေအချင်းတွေကိုစနင်းလာသည်ကိုအန့်ထမ်းမှသိရသည်ကအဖေအချင်းတွေသည်မဆိုးလားတို့နှင့်တနွေကုံ၍တမိုးသစ်ခဲ့လေပြီဖေမောင်လည်းမြို့ရွှေကုံသို့စုံခဲ့လေတော့သည်အခန်း20ရုံကနေပေါင်းလောင်းသို့ပြန်သွားသည်ရုံကနေပေါင်းလောင်းမှရန်ကုန်သို့ပြန်လာခဲ့သည်ရန်ကုန်တွင်တနစ်နေပြီးပေါင်းလောင်းသို့ပြန်ရောက်သည့်အခါတနစ်တွင်ဖြစ်ပေါ်လာသည့်အသည့်အသည့်တို့ကိုမောင်ဖေမောင်ဂယုဆိုင်မိသည်အိမ်သည့်တိုက်သည့်ပွဲယုံသည့်လုပ်ငန်းသည့်များအားလုံးသည်အဟောင်းထဲမှပြူထွက်လာခြင်းဖြစ်သည်တန်ွေအသည့်တွင်ပရိဖူးလေးများနှင့်အတူလောကရကြီးတစ်ခုလုံးတစ်လာတဲ့ကဲ့သို့ပင်ဖြစ်သည်လာမည့်နှစ်တွင်
ပေါင်းလောင်းပြန်ပြီဆိုရင်သူတို့အိမ်သစ်ရာသစ်ကိုပင်တွေးရတော့မည်။ယခုလဲရန်ကုန်တွင်10လ17လလောက်ထိနေခဲ့ပါလျက်သူမရှိသည့်တလားနှစ်လတွင်အစ်စ်တို့ပေါ်လာကြသည်ဟုဖိမောင်းစိတ်ထဲတွင်ပေါ်လာသည်။ရန်ကုန်တွင်လည်းတိုက်သည့်အိမ်သစ်များစောက်ကြပါသည်။လမ်းသည့်ကြီးငယ်အသွယ်သွယ်တို့ပေါ်လာသည်။ထိုလမ်းသည့်များပေါ်တွင်ဘာဂီတောက်ကမြင်းလှဲသည့်များပြေးလွှာကြသည်။ယခုသူတို့နှင့်ရှင်၍မော်တော်ကားသည့်များဒါရထားတဲ့များပေါ်လာကြပြန်သည်အုတ်ချိုရီပိုင်းတွင်လည်းရုံးသေးကတ်တဲ့များဥပရေတဲ့များအမှုရန်တဲ့များပေါ်လာကြသည်ဤသည်တို့ကမူဖေမောင်ရင်ရင်ထင်းထင်းမသိသည်သူနေသောကျောင်းတွင်လည်းစာအုပ်တဲ့များသင်ကန်းသာတဲ့များကိုတင်ယူလေ့ကျက်ရသည်ဂေအိုမက်ထရီဆိုသောအတိုင်းအတာပညာတစ်မျိုးကမ္ဘာရာဇဝင်ဆိုသောလက်နက်နိုင်ငံကြီးတို့စစ်တိုက်ကြသည့်အကြောင်းအင်္ဂလန်လက်နက်ကိုင်နိုင်ငံကြီးသည်အာရှတိုက်တွင်ကုန်သွယ်ရေးနယ်ပယ်သည်များထည့်တွင်ကအောက်တန်းနောက်တန်းကြာနေသောတိုင်းရင်းသားများကိုယဉ်ကျေးအောင်ပညာသင်ကြားနေပေးသည့်အကြောင်းပြည်သင့်နိုင်ငံတွင်စည်ရင်သားများပုံကန်ကြသည့်အကြောင်းတို့ပါသည့်ကမ္ဘာတိုင်းပြည်ကြီးများရာဇဝင်ကိုလည်းအသည့်အနေဖြင့်သင်ကြားလာရသည်တို့ဖြစ်လျာမောင်ဖိန်မောင်သည်ရန်ကုန်မြို့ကြီးတွင်မျိုးလုံးများကိုဖွင့်နားများကိုဆွင့်ထားရလေသည်တို့မဟုတ်လျင်သူခင်းနောက်ကြကြံရင်ခဲ့လိမ့်မည်ဖြစ်သည်ကောလိပ်ကျောင်းဆိုသည်မှာလည်းအသည့်ဖွင့်သောအတန်းအကြီးဆုံးကျောင်းသည့်ဖြစ်သည်အတန်းကုန်သည့်အခါဘွယ်ပေးသည်ထိုကျောင်းသည့်အကြောင်းကိုသူလေ့လာရအောင်မည်ထို့ကြောင့်သူ့အဖိုကသူမသိသေးသောအသည့်ဆန်းတို့သည်များလှပါတကားဟုသာအံ့ဩနေရတော်သည်ကျောင်းဖွင့်ပြီးနောက်တလားလောက်အကြာတွင်စမုံကွင်းကောက်ကဒေါ်လာမင်းနှင့်ညွန့်ညွန့်တို့ရန်ကုန်သို့ရောက်လာကြသည်ချင်းမြင့်နိုင်မှဘွယ်သားကြီးဦးသွေ၏တားရှင်ပြုအလူတို့လာခြင်းဖြစ်သည်ဟုသိရသည်အလွန်ရင်းနှီးသူများဖြစ်ကြရာဦးလေးစရာမားလက်သည်ဖြင့်သူတို့သားမိလိုက်ခဲ့ခြင်းဖြစ်သည်အတော်ကြီးကျယ်သည့်အလူဖြစ်သည်မျက်နှာကြီးများလာကြသည်ဘဝတစ်ပိုင်းစီကန်းသည်ဟုသိရသည်မင်းနှမကစနေတနင်္ဂနွေကျောင်းဝင်းရဲနဲ့ဂျုံလို့ရန်ကုန်လိုက်လာခြင်းတဲ့ကွယ်သူ့ဘွားကြီးကသူ့မြေးလိုက်ခြင်းခေါ်သွားဆိုပြီးထည့်ပေးလိုက်တာပဲသူတို့သားမိသည်မျိုးလေကုံစည်တန်းသင်္ကန်းဆိုင်ရှင်အသည့်တယောက်တိုက်တွင်တဲကြသည်တနင်္ဂနွေနေ့နေ့လယ်တွင်သူ့ထံသို့အကြောင်းကြားလိုက်သည်ဖြင့်ဒေါ်လာမင်းနှင့်ညွန့်ညွန့်တို့စီတို့မောင်ဖေးမောင်သွား၍တွေ့သည်ဒီတစ်ခါကျောင်းအပြန်လာမှာဝင်ရောမလားလို့ညွန့်ညွန့်တို့မျှော်နေသေးတယ်ကိုကြီးကညွန့်ညွန့်တို့ခင်တယ်လို့မခင်ပါဘူးညွန့်ညွန့်ကရန်တွေ့သည်ညွန့်ညွန့်နဲ့တော်တော်မေကိုသူကရန်ကုန်သားလူလဲကြီးလောက်ကသွားချင်ရသူလိုက်ပို့သည်တင်ကြီးစီရွှေတကုံဖရာစူးလီဖရာအစုံရောက်သည်ညွန့်ညွန့်အဖိုးအမတ်တရဆိုကယူတိုင်းမှာပြင်သည့်ရင်မွေးတပလင်းဝယ်ပေးလိုက်သည်ညွန့်ညွန့်ကဝမ်းသာအားရဖြစ်ကပြောနေသည်အကိုကြီးကဝယ်ပေးတာအကိုကြီးကဝယ်ပေးတာဟုသူ့အမေအားပြရသည်ပေါင်းလောင်းပြန်သွားတော့အကူကြီးဘာလို့နေတယ်လဲမပြင်းဘူးလားဘယ်ပြင်းမလဲညွန့်ညွန့်ရဲ့ကိုမိဘစီပြန်ရတဲ့ဟာပဲပျော်တောင်းပျော်သေးတယ်ပြန်ထွက်လာတော့တိတ်လွမ်းတာပဲသင်းမောပေါ်ကနေပြီးအမေရှိအောင်ပြန်ကြည့်လိုက်တော့ရဲ့ရီတောင်းလဲလာတယ်အမေတို့ကမြို့ကြီးကုန်းထိလိုက်ပို့တယ်မြို့ကြီးကုန်းမှာမှသင်းမောကစိုက်တာကိုပေါင်းလောင်းချောင်းနေသင်းမောဝင်လို့မရဘူးအမေကသင်းမောထွက်တော့စိတ်ကမ်းမှလက်တပြားပြားနေသင်းမောစီကြည်နေတာအမေကိုမြင်နေလေမျက်ရည်တွေဝေးလာလေလေပဲဟိအမေလေးသင်္ဘောပြောက်သွားတဲ့အထိရက်ကြည့်နေတယ်နဲ့တူပါတယ်ညွန့်ညွန့်မျက်နှာငယ်လေးနဲ့သူ့ကိုကြည့်နေသည်ကဲဒါတွေမပြောတော့ဘူးတခြားအကြောင်းပြောကြမယ်ဟုဆိုကဖေးမောင်စကားလွှဲလိုက်ရသည်အဲအခုမှသတိရတယ်ပြောစရာတခုကြံနေတယ်အမေတို့အိမ်သစ်ဆောက်မလို့တဲ့အကိုကြီးကတော့ဒီတစ်ခါဆောက်ရင်နှစ်ထပ်တိုက်ဆောက်လို့ပြောခဲ့တယ်ဧည့်သည်တွေကြဲကြဲလွင်းလွင်းတဲနိုင်တာဗောညွန့်ညွန့်တို့လာခဲ့ပါလားဟုတ်လားဒါဖြင့်လာလေအောင်ပါဗောအကိုကြီးကျောင်းဘေးရဲ့လာရမှာကောင်းတာကျောင်းဘေးရဲ့ကလည်းနှွေးဆိုတော့မလီအကိုကြီးပြောပုံနဲ့ဆိုရင်ပူလိုက်တာချစ်ချစ်တောင်းနေမှာပဲ။အိုးကွာမပူအောင်ညွန့်ညွန့်တို့လာတော့လေးရဆွဲပြီမယ်။ဘာလဲလေးရကူတယ်ဆိုတာ။ညွန့်ညွန့်တို့ဘယ်သိမလဲ။အညာသားတွေမှတွေ့ဘူးလား။ဒို့စီကရုံးနေမှာပူတော့အဝတ်ဆိုင်ပုံကြီးလိုဟာမျိုးကိုမျက်နှာချက်မှာချိတ်ပြီးတဏီယာကနေကျိုးနဲ့ဆွဲပေးတာ။ကြမ်းကြမ်းဖန်ဖန်။သူတို့နှစ်ယောက်ဒီအတိုင်းဖောင်းညီညီစကားလက်ဆောင်ကြွေမပြီးနိုင်ဖြစ်နေကြသည်ညနေဆောင်မှမောင်ဖေမောင်လဲဒေါ်လမေကိုနှုတ်ဆက်ကကျောင်းသူပြန်ခဲ့သည်ဒေါ်လမေကိုနှုတ်ဆက်သည့်အခါဒေါ်လမေကမနေ့ကသတင်းချုပ်ကျောင်းပိတ်ရတုန်းကတော့ဒိုးစီများလာအောင်မလားလို့မျှော်မိသေးတယ်ဒီနေ့လာခဲ့ပါလားဟုဆိုသည်အစင်းသိမ့်တယ်လို့ပေါ့ခမညာမနေ့ကတော့ကျောင်းရောက်ခါသားဆိုတော့စာရီမလိုက်နိုင်သေးတာနဲ့ကျောင်းပိတ်ရမှာဖိပြီးတော့စူးစမ်းနေရတာဒီနေ့တော့လာနိုင်လိမ့်မယ်ထင်ပါရဲ့လာခဲ့ပါအကိုကြီးရဲ့ညွန့်ညွန့်တို့တိတ်ပျော်မှာပဲမောင်ဖေမောင်သည်ကျောင်းစာကိုဖိ၍စူးစမ်းသည်ယခုနှစ်တွင်မူနေသားကြာသွားပြီမနေ့ကဘသူကမှမပြောတော့လဲ
ကိုတန်းနေကိုမိုကြက်ရွေတီးခံနေရသည်။ကျောင်းသူရောက်ပြီးတလာတွင်ပေါင်းလောင်းသူပြန်ပြေးခြင်းစိတ်ပေါ်မိသည်။ပထမဆုံးကျောင်းရသည်မှာကျောင်း၏အရှိန်အဝါဖြစ်သည်။အဆောက်အုံကကြီးကြီးကျောင်းဝိုင်းကကျဲကျဲ။ဆရာများကမျက်နှာစိမ်းများ။တယောက်တလီကမှကျောင်းချိုးသောမျက်နှာထားနဲ့မတွေ့ရ။မောင်ဖီမောင်မှအညာကြီးတော်မှရောက်လာကြမနှူးမနဲ့ကျောင်းသားလေးများသာဖြစ်ရ။အဆောက်အုံကိုရောဆရာများကိုပါအရှိန်နဲ့ကြောက်
အညာသာပဲသာဟုသူကိုမတိတိမကြားတနိုးစားကြသည်ကြိတ်မဲ့၍သီးခံရသည်တင်းသည့်စာကိုလည်းနားမလဲ၍မလိုက်နိုင်ထိုကစိတ်ဓာတ်အကြီးအကျယ်ခြောက်ခြားခဲ့ရသည်အထူးသဖြင့်ဂီယိုမက်ထရီကောယူကလစ်ကိုအကြောင်းဆုံးဖြစ်သည်ယူကလစ်တင်းကျင်ရောက်လာပြီဆိုလျင်ချွေးပြန်လာသည်တင်းသည့်ဆရာကလည်းရှားကိုလိတ်ကလိတ်ကပြောသည်ဘင်္ဂလီကလားဆရာဖြစ်သည်အစကယူကလစ်တင်းမီဆရာရှားမရသဖြင့်ထိုဘာသာကိုမသိကြရသူရောက်သောနှစ်တွင်မှဘင်္ဂလီဆရာရောက်လာခြင်းဖြစ်လေသည်သူလေယူလေသိန်းကိုဘယ်ကျောင်းသားမှနားလည်ကြဟန်မတူအဖေမေတို့ကကျောင်းပြော်ရလာဟုစာရေးမေးသောအခါသူငိုခြင်းသည်သို့နှင့်တစားတစားနေသားကြာရသည်တော်တော်ဆွဲနှင့်သူတို့လိုအညာသားမျိုးရန်ကုန်ကျောင်းလာနေ၍မဖြစ်ဟုသူထင်ခြင်းသလိုလိုပင်ဖြစ်ခဲ့သေးသည်သို့တော်လည်းထွန်းထွန်းပေါက်ပေါက်ဖြစ်သွားကြသည်အညာသားများအကြောင်းကိုကြားရသည့်အခါအားတက်လာခဲ့သည်တရင်ကျော်ကျောင်းပွဲရဲ့ရောက်လျင်မောင်ဖိန်မောင်သည်ကြာကြာစဉ်းစားမနေတော့ဘဲစမုံကွင်းကောက်သို့သွားလေသည်စမုံကွင်းကောက်တွင်ဆယ်ရက်မြာနေရန်အချိန်ရသည်ကျွန်တော်ဧည့်သည်တော့မဟုတ်ဘူးနော်တော်တော်မေခိုင်းပြရရှိရင်ခိုင်းဟုမောင်ဖိန်မောင်ကကိုကြီးရန်အသိရှိကြောင်းပြောသည်အိုကွယ်ကျောင်းပွဲရဲ့နန်းနာနေနေပေါ့တို့လည်းလုံနိုင်ပါတယ်သို့တော်လည်းသူကလိုက်သီးသွားပင်သူတို့လုပ်ငန်းများတွင်ကိုကြီးလောက်ကင်ပေးသည်ဦးလေးစရာနဲ့ချောင်းဝါသို့တညအိတ်လိုက်သွားသည်ချောင်းဝတွင်အေယာမမြေကြီးကိုတွေ့ရသောအခါပေါင်းလောင်းကိုလွမ်းမိသည်ဒီမြေကြီးတိုင်ဆန်တက်သွားရင်ပေါင်းလောင်းကိုရောက်တာပဲချောင်းဝသည်စမုံကွင်းကောက်ထဲလူနေအင်ဂျင်များများသည်ဟုဆိုသည်စိတ်ကမ်းပေါ်ရှိရွာကြီးတူရွာဖြစ်၍ခရီးလမ်းမှန်ဆက်သွယ်ရေးတစ်မျိုးကောင်းသည့်နေရာဖြစ်သည်ထို့နောက်ဦးလေးဇေယျနှင့်ပင်ချောင်းဆောင်တို့တရက်လိုက်သွားသည်ချောင်းဆောင်ကရိုးမနှင့်ဤသည်သို့တော်လေယာဉ်လုပ်ငန်းကြောင့်စီကားသောရွာကလေးတူရွာဖြစ်နေသည်ကျန်ရဲများတွင်ကမောင်ဖိန်မောင်သည်ဒေါ်လာမေးစင်းရင်အလုပ်တွင်ဝင်ရောက်ကူညီသည်သွားလိုက်လာလိုက်စင်းရင်အင်းများတွက်လိုက်နှင့်အပြောင်းလဲကြောင်လာမသည်သူသည်စမုံကွင်းကောင်း၌အတော်ပျော်မိသည်ဦးလေးဇေယျတို့လောက်ကန်နေကြသည့်လေယာဉ်လုံငန်းအကြောင်းကိုလည်းသူလေ့လာသည်သဘောလောက်ကိုအနေချင်းသူနားလည်လာခဲ့သည်စင်းရင်တွေလှုပ်ပေးရတော့မှပင်သူတို့လုပ်ငန်းမသေးကြောင်ပို၍သဘောပေါက်လာသည်တောင်းရှိသိမ့်ရှိသည့်ခဏများကိုသူပေါင်းရနှုတ်ရသည်မြောက်ရစားရသည်ငါတူလဲပင်ပန်းရောက်မယ်ဆင်းရင်နေတင်ရအောင်မတဲ့ကွယ်အဲ့ဒါလှုပ်ပေးစားမအောင်ဘာဆင်းရင်လဲတော်တော်မေးမင်းဦးလေးပြောပြလိုက်မယ်သူနဲ့အတူကူညီလို့ရမှာပဲပတ်တာမြင်နဲ့ပတ်သက်တဲ့ထင်မာရဲ့ကျုပ်တော့စိတ်တောင်ရှုပ်လာပြီကိုစရာကြီးတာယာကုန်းပဲဆင်းပြီးသားလဲတွေဝယ်လိုက်ချင်တာပဲမလွယ်ပါဘူးကွာအစိုးရကလည်းကူတမျိုးတော်ကြတမျိုးကွယ်ဆင်းရင်ဖို့ဆင်းရင်ပေးရဒီစင်းပေးရတဲ့ခဏခဏလှုပ်ပေးနေရတာပဲထိုစင်းရင်တို့တွင်နှစ်ဆယ်အခွန်တော်ဆောင်သည့်စင်းဘိုးဘပိုင်လက်မြေစင်းတီးစားစင်းအငှားလှုပ်သည့်လက်စင်းစသည်တို့ပါသည်ညွန်ညွန်သည်သူအလုံးလုံးနေသည့်အနားလာ၍စကြဲ့သည်မသိတာတို့ကိုမေးသည်တခါတည်းံသူတို့သည်ဟိုကြောင်းဒီကြောင်းပြောကြသည်တနေ့တွင်ညွန်ညွန်တကယ်ချင်းများအိမ်ရောက်လာကြသည်အလုံးသုံးယောက်ဟုထင်သည်ကျွတ်စီကျွတ်စီနှင့်တညနေလုံးစကားပြောကြသည်အင်မတန်စကားပြောနိုင်သည့်ကလေးမတွေပဲဟုဖေမောင်ထင်သည်သူတို့ပြန်သွားလျင်ညွန့်ညွန့်ကညွန့်ညွန့်တို့တော့တိတ်မျက်နှာပွင့်တာပဲကိုကြီးဒီတခါចောင်းဖွင့်မုံမိုးကုံတော့မာတော့မဟုတ်ဘူးဟုပြုံးဆက်ဆက်မျက်နှာပေးဖြင့်ဆိုသည်ဟုတ်လားဘာဖြစ်လို့လဲဘာဖြစ်ရမလဲရောင်းမတွေဝိုင်းနေလို့ပေါ့អော်ကိုကြီးတို့များတဲဆန်းပွင့်ပါလားဘယ်ကိုကြီးရမှာလဲဒီကဆရာကြီးဆန်းပွင့်နေလို့ဟောဒီကသူ့နှမလေးကိုခေါ်ခြင်းပြောခြင်းသူတွေပေါ်လာတာအမလီသုံးယောက်ကြီးများတော့ဘယ်ဖြစ်ပါမလဲညွန့်ညွန့်ရဲ့သူတို့ချင်းရန်ဖြစ်ကုန်ကြမှာပေါ့ညွန့်ညွန့်တခက်ခက်ကြီးနေသည်ဟုတ်ပါအကူကြီးရဲ့ဒီကောင်းမတွေဟိုတုန်းကအိမ်ကိုလာလဲပေါ်တော့မရဘူးတနင်္ဂနွေနေ့ဆိုရင်မနေ့ခုနိုင်းမှာတယောက်ယောက်လာတာအခုများသုံးယောက်တောင်လာတယ်သုံးလေးရက်ရှိရင်လာကြလေဦးမယ်ဒီတခါ6ယောက်လောက်လာလိမ့်မယ်ထင်တယ်ဟာတို့တော့ထွက်ပြေးမှာပဲတို့ကြဝိုင်းဆွဲကြလို့ဘဆိုးကျွတ်နေဦးမယ်ကောင်းနေကောင်းနေဒီနေ့လာတဲ့ထက်ကတစ်တော်စီးကြီးသမီးအကဲဆုံးပဲအကူကြီးအကြောင်းမေးလိုက်တာစုံးနေတာပဲအခုဘယ်နဲ့တန်းလဲသူ့ဖေကဘာလုပ်တယ်လဲ
အညာကဒေါသတိနေမှာပေါ့တဲ့ဘဲကဒေါသတိမှာလဲဗျမြို့သားဗျမြို့သားသူတို့ပြောရတာပြောရတာလीအဲ့ဒီတစ်တော်စီကြီးသမီးကတင်းတင်းစိမ့်နဲ့မလာဘူးလားဟင်ဟိုပူပူဝါဝကလေးကခင်မာကြီးတဲ့သူကမီးဆက်တထည့်သမီးညီမ3ယောက်ရှိတယ်သူကအကြီးဆုံးအငယ်မ2ယောက်ကသူ့ထက်ပိုချောတယ်နောက်ပြီးဟိုတယောက်ကဟောဟိုဘယ်တန်းကမြေစင်းအင်စပက်တော်ရဲ့သမီးများများတဲ့မီးဆက်တထည့်ဆိုတာဘာလဲဗျဒံမီးဆက်ပိုင်ရှင်ပြောတာလေဟိုက်စကူးကျောင်းသားကြီးရဲ့သူ့အဖေကချောင်းဆောင်မှာလဲမီးဆက်ထောင်တော့မှာအခုစမုံကမီးဆက်ကလေးသူတို့ဟာပဲကွင်းကောင်မှာလဲမီးဆက်တလုံးရှိတယ်ဟာဟုတ်ပြီဟေ့အမေတထည့်သမီးဆိုတော့ငန်းငန်းတဲ့ဖြစ်သွားရပြန်ပြီနို့ခမရပဲရောက်မတွေရလာပြီဆိုကဲပါကဲပါကြိုက်တာသာပြောဟဲ့ညွညွညီတနေ့လုံးစကားကြီးထိုင်ပြောနေတာပဲမမောဘူးလားဒေါ်လတ်မေကမီးဘုံမှာထွက်လာငေါက်လိုက်သည်အာမေရလဲကျောင်းပိတ်တုံးအကိုကြီးလာတော့ပြောရတာကျောင်းဖွင့်တော့ပြောစရာမရှိတော့ဘူးဒေါ်လက်မေမီးဖို့ပဲသူပြန်ဝင်သွားသည်ကျောင်းဖွင့်တော့ကျောင်းမှာပြောပေါ့ဗျာမလီထိတ်ခေါက်ခံရမှာပေါ့အကိုကြီးရယ်ဆရာကသိအရိုက်ကျန်းတာဘာကလေးဖြစ်ဖြစ်နှံလိုက်တာပဲကဲပါကြိုက်တာသာပြောပါဒါတွေမကြိုက်သေးရင်နှက်ပြန်ကြတော့တတိသမီးတွေထက်ခေါ်လိုက်ဦးမယ်အမသူ့မှာရည်သားရှိပြီနဲ့လူတယ်အညာမှာဘယ်နှစ်ယောက်ထားခဲ့တယ်လဲအခုပြန်သွားတော့ဘယ်နှစ်ယောက်တွေ့ခဲ့တယ်လဲအညာသူတွေဆိုတော့အသားတော်ညိုပြညက်ရွှေနှန်းထက်ဖွာနေမှာပေါ့ထိုးကားဖိမောင်းသည်ကြားကောင်းရွှေလက်ကောက်ကြီးနှင့်ငွေယုံကိုအမှတ်ရလာသည်အင်းတို့စီကမိန်ကလေးတွေကတဲ့ယူတာပဲတနခါအဖွေးသားနဲ့တမျိုးရှင်တာပဲသူတို့အောက်သူတွေများတဲဆန့်ပြားတယ်ရန်ကုန်သူတွေတားဆိုးသေးတယ်ငွေယုံလည်းယူတာပဲယူလို့သာအဖေကြီးခေါ်တဲ့နောက်လိုက်လာတာပေါ့အခုလဲညွန့်ညွန့်တငယ်ကြီးနေလာကြတာပဲဒါဖြင့်ဘာထူးသေးလဲယိုးလိုလာတဲ့သူနဲ့ဆန်းလိုလာတဲ့သူနဲ့သူပြုံးမိလေသည်ကြည်စမ်းကြည်စမ်းပြုံးနေဟေးဘာသဘောကျတယ်လဲမသိဘူးဖေးမောင်သည်ငွေယုံကြောင့်ပြောစင်မပြောစင်ချိန်ဆနေသည်ငွေယုံကြောင့်ပြောရလျင်ငွေယုံအဖေအရေးချဲကြောင်ပါလိမ့်မည်သူ့အဖေဥရွှေပြူအကြောင်ပါလိမ့်မည်နောက်ဆုံးတွင်ကိစ္စမရှိပါဘူးလေဘာမှဖြစ်သေးတာမှမဟုတ်တာဟုတွေးကငွေယုံကြောင့်ခြံသိမ့်တာခြံ၍ဝေဖန်ချက်မထဲပဲပြောပြလိုက်သည်အေးဗျာခမရတထေသမီးတွေရောက်လာလို့ကျုပ်တို့အညာကတထေသမီးအကြောင်းလည်းပြောရအောင်မယ်ညွန့်ညွန့်ကမဲ့ကရွက်ကနေနားထောင်သည်တောသူမကအကိုကြီးကိုကြိုက်လို့ဆက်ဆက်မြက်မြက်ရောက်လာတာဗောအကိုကြီးရဲ့နေုံနေုံအကိုကြီးလက်ပံကုံရောက်ခဲ့သေးတယ်ဗောကြည်စမ်းလက်ပံကုံသူသွားတာတော့ထက်မပြောဘူးမဟုတ်ပါဘူးညွန့်ညွန့်ရဲ့မယုံပါဘူးအကိုကြီးဖျားစုမိုးချွပြစ်ဩဗျာကဲဖျားစုမိုးချွပြစ်ဟင်ဒါပေမဲ့အကိုကြီးတော်သူမကအကိုကြီးကိုကြိုက်နေတာတော့အသေးချာပဲကျုပ်ပိုက်ထဲပုံနာလေးရှိတာမှမဟုတ်ပဲဘယ်သိနိုင်မှမလဲဗျာဒါဖြင့်ယူယူလက်ပံကုံသူမန်းငွေယုံပဲယူလို့ရတော့နောက်မှပြောမိတာမားလီပြီဟူလားဖေးမောင်းစိတ်တဲ့ထင်ကနေဖြစ်လာသည်ညွန့်ညွန့်တော်ဘွားနေမူကတမျိုးချစ်เสียကောင်းသည်ဟဲငါဘာတွေတွေးနေတာလဲချက်ချင်းပင်မျက်နှာဘုဒ္ဓကကဲအညောင်းပြေချောင်းကောက်ပဲရှောက်လိုက်အောင်ပဲဗျာနေခဲ့ပြီတော့ဟူပြောကထထွက်ခဲ့သည်ကျောင်းဖွင့်၍စမုံကွင်းကောက်ကပြန်လျင်မောင်ဖိန်မောင်ကြီးစိတ်သည်လန်းဆန်းလာသည်စာကြည့်ရတာလည်းတွက်လာသည်သူ့စိတ်သည်ပျော်နေသည်သူ့အကြောင်းကိုကစမုံကွင်းကောက်တွင်ဒေါ်လာမေကသူ့ယောက်ျားဤသို့မှတ်ချက်ချလေသည်ဒီသင်ငယ်လေးအတော်ချက်ချတယ်စိတ်စိတ်ဆက်ဆက်လည်းရှိတယ်စရင်အင်းလည်းနိုင်တယ်ထိုကားဦးစေရကအညာသားဟုကွာတော်မာဘောဟုပြန်ပြောလိုက်လေသည်အခန်း21ဦးရွှေယူပါလားခင်ဗျာဘွဲယုံတဲ့သူလူတယောက်ဝင်လာသည်မုံမုံကြီးရှိသည်အသက်က40ခန့်ဟုတ်ကဲ့ကျွန်တော်ပါပဲကိစ္စများအထွေထူးရှိသလားဒီရဒီရတွင်မမြင်မှုသည့်မျက်နာမျိုးဖြစ်သည်ခရီးသွားဧည့်သည်ဖြစ်ရမည်ဦးရွှေယူထင်သည့်အတိုင်းပင်ဧည့်သည်ကအောက်အရမှလာသူဖြစ်သည်စမုံကွင်းကောက်ကမြေပန်းရှင်ဦးစရာကတဆင်ဆက်သွဲလာတာပါခင်ဗျာကျွန်တော်နာမည်ကတော့မောင်ပါငိမ့်ပါရန်ကုန်ပွဲစားတန်းကပါအော်အော်ကိုစရာတို့ကလွတ်လိုက်တာကိုကိုပါငိမ့်သည်စတီးကုမ္ပဏီတွင်ဇဘာပွဲသားလောက်ရမှဘိုးရရောက်နေမတဲ့သဖြင့်ထွက်ခဲ့ပြီးပွဲယုံထောင်သည်ယခုအညာကုံအဆက်အသွယ်လိုသဖြင့်ဦးလာဘာမှတဆင့်ဦးစရာဦးစရာမှတဆင့်ဦးရှေဖြူထံသို့ရောက်လာသည်ကိုပါငိမ့်ကဲ့သို့ပင်အဆက်အသွယ်ရှာမိသည်ဆွေသည်ရှာကဦးရှေဖြူသည်သို့ရောက်လာကြသည်များရှိသည်ပွဲယုံ၌တဲခိုစီကလိုအပ်သည်တို့ကိုဆောင်ရွက်ပေးရသည်
သူတို့လည်းအကျိုးရှိသည်ကိုလည်းအကျိုးရှိသည်ယခုလည်းကိုပါငိမ့်တွေဘွဲယုံတွင်တဲခိုရန်နေရာပြင်ဆင်ပေးရအောင်မည်ဝမ်းသာတရားပေါ့ခမဒီလိုပဲဆက်သွယ်ရတာပဲတယောက်ကနေတယောက်တီကျွမ်းမိတ်ဆွေဖြစ်ရတာပေါ့ကဲပစ္စည်းတွေရောဘွဲယုံမှာပဲတဲတာပေါ့ဒါမှအဆအဆလွယ်မယ်မောင်အံ့မောင်အံ့ဟေးမောင်အံ့မရှိအချိန်မှညနေဆောင်ဖြစ်သည်တို့ဖြစ်ရာဧည့်သည်ရှိမှုဒေါသဖြစ်မနေတော့ပဲရှိသည့်အခိုင်းစီကိုရှာကဧည့်သည်တွေနေရာထိုင်ခင်းပြင်ဆင်ပေးလိုက်သည်ခဏကြာလျင်မောင်အံ့ရောက်လာသည်ထရေနံကလေးတစ်သင်းသင်းကျိုင်လာသည်မောင်အံ့သည်ရိုးသားသည်ငွေကြေးစိတ်ချရသည်အချောင်းသည်အပေါင်းသည်ဖြစ်သည်ဥရွှေပြည်တို့မျက်စီအောက်တွင်ကြီးလာသူဖြစ်သည်ထို့ကြောင့်ပင်ပွဲယုံထောင်သည့်အခါသူ့ကိုခေါ်၍ခိုင်းရသည်ယခုတက်တိုင်းမိမမယူသည်လူပြိုကြီးပင်ဖြစ်နေပြီလူပြိုဟိုင်းကြီးတော့မဟုတ်သူမိဘများမှာသူငငယ်ကပင်ဆုံးမသွားကြရာကြီးတော်တယောက်နှင့်နေသည်သူတို့ကိုဥရှိပြူတို့ကပင်ကြီးစုစောင်းဆောင်ထားရသည်မောင်အံ့ကိုသူတို့အားလုံးကြည်ပြူကြသည်သို့သောမောင်အံ့အတော်စားဖက်လာသည်ကိုကသူတို့မကြိုက်အတော်စားဖက်သည်ဆိုရနိုင်အလွန်ကြုံဖြစ်လာမည်ကိုစိုးရိမ်သည်ဥရှိပြူလည်းငငယ်ကအတော်စားကင်းသူမဟုတ်သို့သောရက်ချိန်တန်သည့်အခါရက်လိုက်သည်မောင်အံ့ကိုလည်းယခုချော့စေခြင်းမည်တို့ကြီးသွားလို့အလုံးမလုံးနိုင်ဘူးဆိုရင်မင်းတို့ကိုပဲလွှဲရမှာဒီတော့အလုံးနားလေဖို့ရဲ့မပေါ့ဖို့ရဲ့အရေးကြီးတယ်။မောင်အံ့တို့အလုတ်ကအခုမှစကန်းသိပ်ဖွင့်ရတဲ့လို့အခုမှအခြေတီးရတဲ့လို့ဒီတော့အတော်စားလေးများရှုံးအောင်ခွဲဟူရပြင်ဖွင့်ပြောသည့်အခါပြောခဲ့သည်။တင်းတင်းကြပ်ကြပ်ကမပြောချင်။ဦးရွှေပြူလည်းငရေကကြီးလာသူဖြစ်ရာကိုချင်းစာသည်။အထူးသဖြင့်မောင်အံ့ကိုတနာသည်။သူတွင်မိမမရှိကြီးတော်အပြိုကြီးကိုသာလှုပ်ကြွေးနေသူဖြစ်သည်။ဖေးမောင်သည်ဒီတစ်ခါကျောင်းသို့ပြန်ရောက်သွားသည့်အခါမှစ၍ဦးရွှေပြူသည်ရှေးရည်ကိုစဉ်းစားလာသည်အားလုံးရှေးရည်ဖြစ်သည်ဖေမောင်ကအမီးပါမလားခေါင်းပါမလားမရေရာသည်အကြွေဖေမောင်သူ့လောက်ကိုဦးစီးခြင်းသည်ဆိုလျင်တနည်းအားဖြင့်ကောင်းသည်အသင့်သည်ပင်သို့သောဖေမောင်ကိုတွေ့၍မရသည်သူသာလှုပ်ခြင်းသည်မှာအမှုတန်းအရာတန်းယခုသူလှုပ်နေသည့်အလုံးနှင့်ပြရာဒလန်တဒလန်ဖြစ်သည်သို့ဖြစ်ရာပွဲယုံကိုမောင်အန်းနှင့်လွှဲခြင်းသည်သူကဦးစီးဦးကိုင်းနောက်မောင်အန်းကိုလုံးလုံးလွှဲတော်မည်မန်ကြီးနေတိုင်ပင်ကြီးဟာမဆိုးပါဘူးဟုဆိုသည်မန်ကြီးသည်လည်းမောင်အံ့ပေါ်ငငယ်တဲကတန်ရုံးစဉ်ကြီးသည်ထို့သူမောင်ဖေမောင်နဲ့အငယ်တို့ကလည်းတန်ရုံးစဉ်ရှိရှာသည်ထို့ကြောင့်ယခုရက်တွင်ဥရှုပ်ပြူကြီးကောင်းနေမောင်အံ့ဤပြည်တနာကထိတ်တန်းကဝင်နေသည်ဒီကောင်တနေ့ကလည်းတညနေလုံးလုံးပျောက်နေတယ်အခုရက်ပိုင်းတွင်ကိုကနာမငိမ့်ဖြစ်နေတယ်ဟိုရင်အပတ်တုန်းကလည်းညနေတိုင်းလူလုံးကိုမမြင်ရတော့ဘူးထရေလေးကလည်းတများများနဲ့ကဲကဲဥပညင်းကိုစားဖို့တောက်ဖို့ဆင်းသင်ပေးလိုက်哦ဒီညတော့ဖြစ်တယ်လို့ပေါ့ခင်ဗျာကျွန်တော်တို့စီကဆိုင်ကြီးလည်းကောင်းပါတယ်နောက်နေ့များကြတော့ဟောဒီကကိုအံ့မယ်ဆင်းသင်ပေးပါလိမ့်မယ်ဒါအခုညနေကမှရန်ကုန်ကရောက်လာတဲ့ပွဲသားကြီးဥပညင်းတို့ပွဲရုံမှာတဲလိမ့်မယ်မောင်အံ့နဲ့ဧည့်သည်တို့ထွက်သွားကြသည့်အခါဥရွှေပြူသည်အိမ်သို့ပြန်ရန်ပြင်ဆင်သည်သို့သောစိတ်ထဲတွင်စိတ်ကူးတစ်မျိုးဝင်လာပြန်သည်ယင်းမှာမောင်အံ့နဲ့ရေးရဲလဲလဲစကားပြောရန်ပင်ဖြစ်သည်ပွဲရုံတွင်ကလူရှုပ်သည်ညနေပိုင်းဆိုလျင်ရှင်းသည်တို့ဖြစ်လျင်ထမင်းစားပြီးညမှာပဲပြန်လာတော့မည်ဟုတွေးကာအိမ်သို့ပြန်လာခဲ့လေသည်အိမ်ရောက်သည့်အခါဥရွှေပြူသည်ထမင်းဝိုင်းတွင်မောင်အံ့အကြောင်းမန်ကြီးနှင့်စကားဆက်မိပြန်သည်လူပြိုကိုတော်ရဲ့ဒါတော့တော်ရှိမှာပေါ့အတော့စားဘဲကင်းမှာမလဲတော်တို့တုံးကလည်းဒီအရွယ်ကင်းခဲ့လို့လားဒီကောင်မိမမယူခြင်းဘူးတယ်လားဒီကောင်မိမပေးသားမှငြိမ်သွားမယ်ကောင်မှာကွာဟိုဒါတော့ကြုံမသိဘူးသူတို့ပြောကြတာကတော့တော့မောင်အန်းကမိမလိုချင်တာတပိုင်းသေးနေလို့ဆိုပဲမရလို့နေမှာဘောတော်ရဲ့ထမင်းစားပြီးလေငါခဏပွဲုံပဲသွားလိုက်ဦးမယ်ဟုဆိုကထွက်လာခဲ့သည်မန်ကြီးကမူထုံးတဲ့အတိုင်းအင်းဒီပွဲုံပဲသွားနေတာပဲဟုဆိုလိုက်လေတော့သည်ပွဲုံနောက်ဖေးဘက်တွင်အဆွဲတစ်ခုချထားသည်ထိုးအဆွဲတွင်မောင်အန်းနေသည်တခါတရံအကြောင်းကြီးငယ်ရှိလျင်သူ့ကြီးတော်အိမ်သို့ပြန်တတ်သည်ထိုနေရာသို့ဥရှိပြူကမောင်အန်းကိုခေါ်ခဲ့သည်ကြည့်ပြူပါဖြစ်လာတဲ့မောင်အံ့မစင်းတာတက်တခါတရံပွဲရုံကိစ္စအရေးတကြီးတိုင်ပင်နေရာရှိလျင်ဒီနေရာသို့ခေါ်လာတတ်သည်လူမသိစရာစကားဆိုရင်လည်းဒီနေရာသို့ပင်ခေါ်၍ပြောတတ်သည်စူစရာရှိလျင်လည်းဤနေရာသို့ခေါ်၍စူတတ်သည်ယခုလည်းဘာအရေးကြီးလာပြန်ပြီမသိစူစရာတော့မဟုတ်ပါစေနဲ့မင်းနဲ့အေးအေးဆေးဆေးစကားသမီးပြောရအောင်ပါကွာဘာမှမဟုတ်ပါဘူးမောင်အံ့အနှဲငယ်စိတ်အေးသွားသည်ဘလို့စိတ်ကူးတယ်မောင်အံ့မင်းဘလို့စိတ်ကူးတယ်လဲတုံးတိတိကြီးမို့ဘာမှနားမလဲလိုက်
မင်းရှိကိုပြောတာပါမင်းဒီလိုပဲနေတော့မှာလားမိမမယူတော့ဘူးလားမင်းကိစ္စစဉ်းစားရတာကဒီလိုကွာမင်းလည်းကြီးပြူပြောသားပဲပွဲရုံကိုမင်းကိုလွှဲချင်နေပြီနောက်နှစ်လောက်ဆိုရင်ငါကခုလိုနေ့တိုင်းမလာနိုင်တော့ဘူးအိမ်ကပဲဦးစီးဦးကန်လုပ်တော့မယ်ဒီတော့မင်းလိန်ပါဖို့လိုတယ်လိန်ပါဖို့အရေးကြီးတယ်အယောင်အဝယ်တိတဲ့နားလည်ဖို့လိုတယ်ပြီးတော့အဆက်အသွယ်မိတ်အားလုံးပေါ့ကွာဒီတစ်ခါအောက်ခုတ်သွားမယ်ဆိုရင်မင်းကိုခေါ်သွားမယ်အားလုံးနဲ့မိတ်ဆက်ပေးမယ်ပြီးတော့လေဒါကတော့လေအချိန်နေရဖြစ်မှာပေါ့ဘာလဲဦးရှိပြူကစကားကိုဆုံးအောင်မပြောသဖြင့်မောင်အံ့မျက်လုံးပြူသွားသည်ယခုဆိုရင်စောစောကတောက်ထားသည်ထိုင်းရင်အချိန်လေးပင်ကုန်သွားသည်။ဩလေကိုဖြုတ်ပြီး ARV တင်းမောနေတဲ့ကုန်တင်ရမလားလို့ပေါ့ကွာ။ဒါကတော့လိုပါသေးတယ်။ဈေးချင်းဘလို့ရမသိသေးပါဘူး။တချို့တော့စနေပြီလားတော့မသိဘူး။ကဲကွာ။စကားဆုံးအောင်ပြောရမယ်ဆိုရင်မင်းဘလို့စိတ်ကူးတယ်လဲ။ဒါပဲ။ကျွန်တော်ဘလို့စိတ်ကူးရမှာလဲကြီးပြူရဲ့။ကျွန်တော်လုံးမှာပေါ့လုံးရမှာပေါ့။ကျွန်တော်မလို့ဘယ်သူလုံးမလဲ။မောင်အံ့သည်လဲဥရွှေပြုံးနေအတူတွဲ၍ခေတ္တသို့ဥဒီနေသူအဖြစ်ကပ်ပါလာခြင်းဖြစ်သည်သူကိုကြီးတက်တက်သာဆိုလျင်ယခုလိုအခြေတကျရောက်နိုင်မှုခဲရင်သည်အရေးကြီးဆုံးပြည်စီသူနိုင်မရှိရင်းမှာငွေအသက်ဗျာထို့ကြောင့်ဥကျွေပြူသည်သူဤမိခိုးရာဖြစ်သည်ဒါတော့သိတာပေါ့ကွာမင်းမိမမယူသေးဘူးလားလို့ယူဖို့ကောင်းနေပြီငါရှာပေးရမလားမောင်အံ့မျက်စီသည်မေ့ကနေဖြစ်သွားသည်စဉ်းစားစရာပင်သူသည်တစ်စုံတစ်ခုစဉ်းစားစရာတွေးတောစရာရှိပြီဆိုလျင်မျက်စီမေ့ခနဲ့လှုပ်တတ်သည့်အကျင့်ရှိသည်ယခုနောက်ပိုင်းတွင်ဒီကိစ္စမျိုးကိုစဉ်းစားသာပြုလာသည်အရင်ကမူမစဉ်းစားအားအခြေအနေမပြီးသောသောကြောင့်ဖြစ်သည်ယခုမူသူ၏ကြီးပြုံနှင့်အတူသူလည်းအနှဲငယ်စီပင်ဖွင့်ပြိုးလာသည်ညနေတိုင်းလျင်မြို့ကြီးကကိုမြရာထတော်သူပြေးကထရေလေးတစ်မျိုးလောက်မှန်မှန်ဆွဲနိုင်လာသည်ကိုမြရာကသူ့ကိုပွဲသားလေးကိုအန်းဟုခေါ်သည်ဟုတ်သည်ယခုကပွဲသားလေးကိုအန်းဖြစ်လာပြီတင်းအောင်တင်းတဲ့အခြေအနေတည်နိုင်တာတော့မီထို့ကြောင့်မိမမြင်ရင်လူမျိုးကြီးတို့ထုံတဲ့အတိုင်းအိမ်တွေပြက်လောက်အောင်ငန်းမိလေသည်မိမမယူတော့ဘူးလားဟုစကားဆကြတဲ့ကပင်မောင်အံ့စိတ်နိုင်လှုပ်ရှားလာသည်အကြောင်းဆက်ကလည်းရှိသည်တလောစီကဖေးမောင်ရန်ကုန်မှရောက်ခိုက်တွင်ပွဲရုံသို့လက်ပံကုန်တကြီးသားဖဆိုက်ဆိုက်မြဲမြဲရောက်လာသည်ဖြုတ်ဆိုလာဖြုတ်ဆိုပြန်သွားကြသည်ဥဖို့ချက်သမီးငွေယုံလေးကိုမြင်လိုက်ရသည့်အခါမောင်အံ့တကူလုံးနတ်ဘူးသူလိုတုံတုံရင်ရင်ဖြစ်လာသည်ရင်းနှင်းကလည်းတဒိန်ဒိန်ခုန်လာသည်သူမနေနိုင်တော့ဘီအလုတ်သပွဲတင်ထိုင်နေရမှာအလုတ်ကိုပင်မလုံနိုင်တော့ပဲအငမ်းမရတစ်ချိန်လုံးကြည့်နေမိသည်ကြာကြာကြည့်လေရိုးရင်းချင်းစင်အထိစိတ်တဲလာလေလေဖြစ်ရသည်သူ့အကြည့်ကိုမခံနိုင်တော့သဖြင့်မန်းငွေယုံကလေးပင်မျက်လွာချနေသည်ထိုအခါမောင်အံ့သည်ကွန်စေလက်ဖက်ခွက်တို့ကိုယူကာသူတို့ဇပွဲပေါ်သို့သွား၍ချပေးသည်ချပေးရင်လည်းမနေနိုင်မဆောင်သေးနိုင်ကတစ်ချက်ငဲဆောင်၍ကြည့်မိသေးသည်စက်ခုယူပင်နာတန်ဝါဒဆိုတာတို့ဖုန်ကြီးပြောတာဒါမျိုးဝင်ဖြစ်ရမည်ဟုမောင်အံ့ကောင်းကောင်းသဘောပေါက်သွားသည်မကြပါတကြီးလဲထပြန်သွားသည်သူပင်စိတ်မလုံဖြစ်ပါသေးသည်ထို့နောက်အတန်ကြာသည့်အခါလက်ပံကုန်သွားရန်ကိစ္စတစ်ခုပေါ်လာခဲ့သည်ထိုအခါကြီးပြူအစာသူသွားမည်ကြီးပြူပင်ပန်းနေမည်ဟုပြောကလက်ပံကုန်သို့ဒုံဆိုင်ပြေးသည်ကိစ္စကအခြားတစ်ပါးဖြစ်တော်လဲတကြီးအိမ်တို့ဝင်မိအောင်ဝင်လိုက်သေးသည်မန်းငွေယုံကလေးကပွဲယုံလာတော့ကအတိုင်းပင်ချစ်စရာကောင်းနေသည်ဟိုတော့ကမူကြားကောင်းရွှေလက်ကောက်ကြီးများဝက်ကမုံနသာချဲ့ထားသေးသည်ယခုကမပြုတ်မပြင်းငကိုရင်အဖြစ်ခိုက်ရိုးရိုးလေးတွေးခဲ့ရသည်အခန့်သိခြင်းတော့သူ့အဖေကြီးမရှိသူ့အမေတွေးစောနေသူကပင်ဧည့်ခံလိုက်သည်အเจ้าရမဲရှာကဒီနေ့အခင်းတွေပဲကောင်းရလားဟုကြီးပြူကရောက်တော့မေးခဲ့မြန်းခဲ့သမ်းမှာဆိုသဖြင့်ဝင်လာခြင်းဖြစ်သည်ဟုပြောလိုက်သည်ဒွေးစောကကိုရွှေပြူတို့များတယ်လက်မြင်တာပဲအခုကတည်းကပဲအချိန်နေစနေနာနေပြီဟုရိုးရိုးကြီးပင်ပြောလိုက်သည်မန်းငွေယုံကလေးကခပ်ပြုံးပြုံးထိုင်နေရမှအိမ်ထဲသို့ဝင်သွားသည်ခဏတိုင်အောင်စောင့်တော့လဲပြန်မထွက်လာသည်နှင့်ဒွေးစောကိုနှုတ်ဆက်ကပြန်ခဲ့ရသည်ဒီအချိန်နောက်ပိုင်းတွင်မောင်အံ့၏မြစ်တာစိတ်တို့သည်မန်းငွေယုံကလေးပေါ်တလဟောပြိုဆင်းကြလေသည်မင်းမြင်တာများမရှိဘူးလားဟဲ့ဒီကောင်တွေ့ထားပြီနဲ့တူတယ်အေးလေဆက်ရှင်းမင်းဥွှေပြူစကားဖြတ်လိုက်သည်သူ့ရွယ်ကြီးရောက်မှမောင်အဲ့လိုလူမျိုးများနဲ့တားစကားမရစကားပြော၍တင်းနေပါမလားဟုတွေးမိသောကြောင့်ဖြစ်သည်သို့တော်လည်းမိမိပြောခြင်းဆွေးနွေးခြင်းဒီမှာလူကြီးသူမတို့ပြောနည်းဆိုနည်းအတိုင်းဆွေးနွေးမွေးမြန်းခြင်းသာဖြစ်ရာကိစ္စမရှိပါဘူးလေဟုတွေးမိသည်မောင်အဲ့ကကြီးပြူကိုပြောရကောင်းမလား
မပြောဘဲနေရာကောင်းမလားဟုချိန်ဆနေသည်သို့တော်လည်းထိုးသို့ချိန်ဆနေသည်မှာပဲပြောကျင်သောစိတ်တို့သည်ဟိုကာတို့ဒီကာတို့နှင့်တိုးထွက်လာကြသည်ထို့ကြောင့်တောသူပါကြီးဖြူရဲ့ဘဲဟာတောသူလဲကွာဘဲဝါကလဲဘသူသမီးလဲသိရင်တော်ရင်လဲတို့ပဲလိုက်ပြီးပြောဆိုပေးပါမယ်မင်းတို့ချင်းဟာရောမောင်အံ့သည်ကွန်းစား၍မဲနေသောသွားများပေါ်အောင်ပြုံးလိုက်သည်ကျွန်တော်ကကြိုက်နေတာကြီးဖြူကသူကဘလို့ရဲ့မသိသေးဘူးအာဒီကောင်ကတော့လုံးရောက်မယ်ကဲကဲဒါဖြင့်လေဆက်မပြောချင်တော့ထို့နောက်ဘွဲယုံကိစ္စနည်းနည်းပါးပါပြောသည်ပြေးလျင်အဲ့တဲ့အသေးကိုဂယုဆိုင်ရန်မာကြားကပြန်သွားလေသည်နောက်3-4ရက်အကြာတမနဲ့တွင်ကဥရွှေပြူဘွဲယုံရောက်လျင်မောင်အံ့သည်သူ့ရှေ့သို့မျက်နှာချိုးလေးနဲ့ရောက်လာသည်ကိုတွေ့လဲရသည်မောင်အံ့တခုခုလိုချင်ပြီကျွန်တော်နေ့လေလောက်လက်ပံကုန်းမဲ့သွားချင်လို့ကြီးပြူဘာကိစ္စလဲကွာမဲတော်ပြန်มาကြီးပြူရဲ့လက်ပြန်မနေမှကျွန်တော်ပြန်လာချင်းတယ်ညကြတော့စိန်ကုန်းဘွဲကြည့်ရင်လို့ခမညာအေးမင်းကတော့လုပ်ပြီညနေကြမှသွားဖို့ကွာသွားတာသွားရပါတယ်အေးမင်းလဲပွဲကြည့်လိုက်ထရေတောက်လိုက်နေနော်တခါတလေကြည့်ရတာပါကြီးပြူရဲ့ပေါင်းလောင်းတမျိုးလုံးစိန်ကုန်းဆိုလို့အုံကြွကြွဖြစ်နေတယ်ခမညာတဲလဲအပြောကောင်းအလွမ်းကောင်းဆိုပဲကြီးပြူရဲ့ဒီညအာတင်ကာဆက်ကမှားတယ်ခမညာအလွန်ကောင်းတယ်လို့နာမည်ကြီးနေရပဲမောင်အံ့ဆိုတဲ့ကောင်ဘလို့ကောင်လဲပွဲလဲစုံမဲ့တာပဲအေးလေသူ့လက်ဓာလေးတွေနဲ့နေရတာပဲအေးအေးသွားပေါ့နေပြန်တော့သာပြန်ခဲ့ငါလဲပွဲုံဆော့ဆော့ပိတ်ပြီးတော့ပြန်မယ်ဦးရွှေပြူကအသားတကြီးခွင်ပေးလိုက်သည်ပြီးတော့ထရေမှုလဲမနေနဲ့တော့လက်ပံကောင်ကလူမသိပ်ပေါ်တာဟုမှားလိုက်ရသေးသည်ဖိုးခမဆာ၍မောင်အံ့သည်ခဏခဏပျောက်သွားသည်ကြားတော့ဦးရွှေပြူမတင်ကဖြစ်လာသည်မိမကိစ္စနေမှာပဲဟူ၍ကတတိချယူဆထားပြီးမိမဲနဲ့သာအလုံများ၍မေ့နေသည်သို့တော်ကြာကြာဖုံး၍မရတနေ့တွင်လေသမားမောင်ငယ်ကြီးကမြို့ကြီးကုန်းကိုမြရာထတော်တွင်လက်ပံကုန်းသားမောင်နှွဲဆိုသောလူငယ်လေးတစ်ယောက်နှင့်ကိုအန်းတို့စကားများကြကြောင်းသတင်းပေးသည်ဘဲကဆရာလည်းဟုမေးသည့်အခါကိုအန်းကလက်ပံကုန်းတကြီးသမီးဥဖိုးချဲသမီးလေးကိုပိုးနေတာခမညခက်တာကရွာကန်မောင်နှွဲကသူ့ပိုးနေတဲ့ကောင်မလေးရဲ့အကိုခမညအော်ဒီလူကိုအေးဒီကောင်မဆိုးဘူးကိုဖိုးချဲ့သမီးကိုမှချိန်တယ်ဖိုးခါမဆာ၍ဥရွှေပြူသည်မောင်အံ့ကိုမိမကြောင့်မမီးတော့မပြောတော့ကြီးသို့တော်လဲသူ့ကောင်းထဲတွင်ကိုဖိုးချဲ့နှင့်သူ့သမီးငွေယုံကလေးတို့ကြက်စားနေပြန်သည်သူတို့နဲ့အတူတားမောင်မိမောင်ကိုပါမျက်စီထဲမြင်လာသည်ဒီကောင်ရန်ကုန်မှာမိမတွေနဲ့ရှုပ်ရှုပ်ချဲ့ချဲ့တော့မဖြစ်ကောင်းပါဘူးမပြောနိုင်ဘူးလေရန်ကုန်ဆိုတာကရှုပ်ရှော့ရှုပ်တဲ့နဲ့မိမတွေကလည်းတဲပေါ်လာတယ်ဆိုပဲဥရွှေပြူစိတ်ဒီအလုံးရှုပ်လာသည်သားကိုစောစောစီးစီးပဲမိမပေးစားလိုက်ရတာကောင်းမလားကိုဖိုးရှက်သမီးဆိုရင်လည်းမဆိုးဘူးမတ်စော့ကလည်းမငိမ့်လိုပဲရိုးတယ်အဲမောင်နေကတော့လူဆိုးတွေနဲ့တူတယ်ငွေရုံထဲအကြီးမောင်နှဲဆိုတဲ့ကောင်ကတော့ထရေသမားပဲသူ့အဖေကမတော်တဲ့ကြောင့်ထားပါရဲ့ကြောင်းမပြောလို့ထွက်ပြေးတယ်အိုးတက်နိုင်ပါဘူးအကုန်လုံးငါးကြီးပူနေရရင်လည်းသေရဖို့သာရှိတော့တယ်အေးကိုဖိုးချက်ကတော့ပြောလို့ဆိုလို့လွဲမှာအမှန်ပဲသူကလိုလိုလာလာရှိနေဟန်ပဲတလောကပဲသမီးခေါ်လာတယ်သူပစံနေယူပြီးသုံးပါလို့လာရသေးတယ်ဟေးမောင်အံ့မောင်အံ့ဒီကောင်တဲချီလန်းကျဲပါလားဘိုးခါမဆာ၍ဥရွှေပြူသည်မောင်အံ့ကိုခက်တီတီဆက်ဆန်သည်မိမယူဖို့လည်းမတိုက်တွန်းတော့မောင်အံ့ပေါ်စိတ်ခုသလိုလိုမောင်အံ့ကထိုចောင်းရများကိုမသိသူ့ဘာသာသူပင်ထရေတောင်းမြဲလေလျင်လက်ပံကုန်းဘက်သို့ခြေဦးလှည့်မြဲသောသောတခုတော့ရှိသည်မောင်အံ့ဘက်ကတေးကြနေခြင်းသာဖြစ်နိုင်သည်ကိုဖိုးချေကမောင်အံ့လိုသူတစ်ပါးမိခိုနေရသူနှင့်သူ့သမီးကိုစဉ်းစားလိုက်မည်မဟုတ်မောင်အံ့ကိုဥရွှေပြူအမြဲစိတ်ခုမနေနိုင်ခိုင်းစရာရှိခိုင်းရသည်အားကိုးစရာရှိအားကိုးရသည်သည်လွှဲတံတာရှိလွှဲရသည်သည်ခက်သည်ကသူစိတ်ခုသည်ကိုမောင်အံ့ကမသိခြင်းပင်ဖြစ်သည်ထိုကသူ့စိတ်သည်ပြေးလာသည်သူစဉ်းစားပုံတွေးတော်ပုံတို့သည်နမ်းမကြာဟုနားလဲလာသည်ထိုကဥရွှေပြူသည်သူ့အဖြစ်ကိုရည်ကျင်းသလိုလိုပင်ဖြစ်လာမိသည်နောက်ဆုံး၌ကသူတို့ကံပေါ့လေဟုဖြေလိုက်လေတော့သည်အခန်း22